အမဆိုပြနေရကြအရင်တုန်းကလည်းငငယ်ညီမတို့ငငယ်လုံးထဲကမျိုးမထက်ချီဗီဒီယိုထုတ်လို့ရမှာဆိုလို့ရှိရင်လည်းမျိုးကားရိုက်တွေတို့အများရဲ့စုံနေကြဆိုတော့လေအဲ့ဒါကြောင့်မလို့တွဲညီရလည်းပါတယ်ပြီးတော့တဲမတဲမျက်နှာအေးရလည်းပါမယ်ထင်ပါတယ်အဲ့တော့အဲ့ဒါကြောင့်ပရိသတ်တွေအားလုံးကမျိုးရှစ်ပြနေမှာပါဟာအာရောင်းမရမယ်ဆိုလို့ရှိရင်အေးအေးချက်ချက်လေးနဲ့အမျိုးလေနားလေတက်တက်လို့ကားကြတော့ပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်။ညီမအထင်ပေါ့နော်။အကိုကကြဘလို့လာမလဲညီမမသိပါဘူး။ဒါညီမအထင်ပါ။ညီမအထင်ပါ။ညီမလိုချင်တာပြောတာပါ။ဟုတ်။ဟုတ်ကဲ့ပါ။အာဒီကားကားကားကြတော့အာကိုမျိုးရိုက်တဲ့ကားလည်းဖြစ်တယ်။ပြီးတော့လည်းဒီကားထဲမှာအတားရည်လည်းအများကြီးပါတဲ့ခါကြတော့အာလာရောက်ပြီးတော့ဝန်းရံပေးဖြစ်တာဖြစ်ပါတယ်။ဟုတ်။ရှင်ကားကြီးကအစကြီးကကြိုက်တာဆိုတော့လေအဲ့လိုမျိုးအရှင်ပါတဲ့ဟာဆိုရင်တော့မိုက်တာပေါ့နော်အဲ့တော့အဲ့ကားကြီးဆိုရင်အရန်သဘောကျပါတယ်ဟုတ်အာဒီမှာဆိုလို့ရှင်လည်းမမိုးဆိုလို့ရှင်လည်းဟုတ်တာတာပါလေနော်ဟုတ်ဟိုဘယ်လိုလဲမြင်နေတာမြင်နေတော့ဟင်အာဖြည်းဖြည်းနဲ့ပို့ပြီးတော့လှလာပို့ပြီးတော့မိုက်လာတယ်လို့မြင်ပါတယ်ဟုတ်လူပညာရှင်တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ကိုလုံးမြင်ရဲ့လူပညာကိုအကောင်းဆုံးဖန်တီးခြင်းနဲ့ပြသခြင်းတာတော့ဒါလူပညာသမားတိုင်းရဲ့အတွေ့အကြုံဖြစ်မှာပေါ့နော်။ညီမလည်းအတတ်နိုင်ဆုံးညီမလုံးနေတဲ့လှုပ်ခြင်းတဲ့လူပညာကိုတော့အကောင်းဆုံးကျူးစားသွားမှာလို့စိတ်ကူးထားပါတယ်။ဟုတ်။ကိုကတော့ဗိုက်ဆိုင်ရင်တက်နေတင်ပါတယ်။အကောင်းဆုံးလေအကြည့်လိုက်ပေါ့နော်။တခုခုတက်တော့ဆော့တော့ဘာလို့ဆိုကြည့်လိုက်တူကြီးပဲဆိုတော့လေအော်တခါကြရင်အော်ငါမဆော့တော့ပါဘူးတော့ဖြစ်ပြီးပါတယ်။ဖနေ့တိုင်းလည်းအိမ်မှာတွေ့နေရတာဆိုတော့လေဟောဒါကတော့ supporting ကောင်းလာတာကကြတော့အရင်တော့ကလည်းဒီတိုင်းပဲလို့ထင်ဒါညီမထင်တာပေါ့နော်ညီမအခုပို့ကောင်းလာတယ်လို့ဘေးပရိသတ်တွေအမြင်ဆိုတော့လည်းဒါလည်းကောင်းပါတယ်ညီမတယောက်နေနေကအကိုကိုတို့အားပေးတော့လည်းညီမဝမ်းသာပီတိဖြစ်ရပါတယ်ဟုတ်ပုံမှန်အဖြစ်ဒီပိုင်းကကြတော့လေအကိုထက်အကိုကပို့တိမှာပေါ့နော်ညီမထက်ပေါ့ညီမကကြတော့ communication မဟုတ်တဲ့ခါကျတချို့ဟာတွေကတချို့ခံစားချက်တွေတချို့အတွေ့အကြုံကြောင့်ညီမအဲ့လောက်ကြည်ကြည်နားမလည်ဘူးပေါ့နော်အဲ့တော့ဒီကနေ့ပတ်သက်လို့ရှိရင်တော့အကိုပို့ပြီးတော့နားလည်လိုက်မယ်ပို့တိလိုက်မယ်တော့ထင်ပါတယ်ဟုတ်ဒီတိုင်းပါပဲဒီတိုင်းပါပဲနေ့တိုင်းရှူတင်သွားတာအလုပ်ရှုပ်တာတို့ပါရရင်အင်းပြန်နောက်ကြတာတို့ဘာလို့ကြတော့မြင်နေကြဆိုတော့လေအရင်ပုံစံလည်းဒီတိုင်းပဲအခုလည်းဒီတိုင်းပဲဘာမှပြောင်းလဲသွားတာတော့မရှိပါဘူးဟုတ်ဒီရက်ပိုင်းမှာညီမကလည်း overseas ရောက်နေရလဲပါတယ်ပြီးတော့လည်းဒီလူပညာကိုလှုပ်တော့လှုပ်နေရပေါ့နော်ဒါပေမဲ့အကိုလောက်ကြီးထီကိုဖြစ်ပေါ်ကညီမအများကြီးထိုးစားအောင်ပါဆိုတော့လေတချို့ပွဲတွေကကြတော့တိတ်မတွေ့ဖြစ်တာဖြစ်မှာပါဟုတ်ကိုရိုင်းကကြတော့လေအကိုဟာကိုင်းကဲရှင်ဆိုကိုပို့သိမှာပေါ့နော်ညီမကကြတော့ပါညီမဆိုတော့လေတချို့ကိစ္စကြတော့အမျိုးညီမတို့ကမျိုးဘယ်လိုလဲကို privacy ကိုဘာလို့ဆိုလို့ရှိရင် respect ထားတယ်ပေါ့နော်စီထားတာရယ်အဲ့တော့အဲ့ခါကျရင်တော့ကိုပြောပြတဲ့လောက်တော့နားထောင်နေတချို့ပိုင်းတွေကသူမပြောပြချင်ဘူးသူမသိစေချင်တဲ့ပိုင်းဆိုရင်တော့ဒါကလူတယောက်လွတ်လပ်ပိုင်ခွင့်ဆိုတော့လေအများကြီးထွေးထူးတော့တိတ်မေးလိမ့်မိထားတော့မရှိပါဘူးဟုတ်ဟာတရှိချစ်သူရှိတာမရှိတာကိုပြည့်တယ်လို့ပြောပြအောင်အဲ့ဒါအကိုမေးပါအဲ့ဒါအကိုမေးပါဒါကလည်းအတက်ရတခုရအိမ်အောင်ပြုမယ်ဆိုလဲသဘောပေါ့နော်ဒါကသူ့ရဲ့ရွေးချယ်မှုအကိုရဲ့ရွေးချယ်မှုအကိုရဲ့ဆုံးဖြတ်ချက်ဟာအကိုခံယူချက်ပေါ့အများကြီးမှုတွေ့ပါတယ်ဟုတ်အမဆိုပြနေရကြအရင်တုန်းကလည်းငငယ်ညီမတို့ငငယ်လုံးထဲကမျိုးမထက်ချီဗီဒီယိုထုတ်လို့ရမှာဆိုလို့ရှိရင်လည်းမျိုးကားရိုက်တွေတို့အများကြီးစုံနေကြဆိုတော့လေအဲ့ဒါကြောင့်မလို့တွဲညီရလည်းပါတယ်ပြီးတော့တဲမတဲမျက်နှာအေးရလည်းပါမယ်ထင်ပါတယ်အဲ့တော့အဲ့ဒါကြောင့်မပရိသတ်တွေအားလုံးကမျိုးရှစ်ပြနေမှာပါအဲ့တော့ကားကချင်းမင်းမရဘူးပေးလို့ရကြတော့ဘယ်လိုပြရမလဲပေါ့နော်ဟဲ့ပေါ့ဒီလောက်ပါပဲဟုတ်ကိုဟာကြတော့အမေကိုပီတာရဲ့အကြီးပီတာရဲ့ပြီးတော့ရင်အဲ့လိုမျိုးကိုညမကိုနားလဲပေးရဲ့ပြီးတော့ရင်လည်းအမေလူမှုရေးစီးပွားရေးတချို့အကြောင်းမှရနေပတ်သက်လို့ရှိရင်တော့အများကြီးတိုင်ပြန်လို့ရတယ်အကိုကောင်းတယောက်လို့တော့ပြောလို့ရပါတယ်ဟုတ်ရောင်းမရမယ်ဆိုလို့ရှိရင်အေးအေးချက်ချက်လေးနဲ့အမေလေနားလေတက်တက်လို့ကားကြတော့ပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်။ဒါညီမအထင်ပေါ့နော်။အကိုကကြဘလို့လာမလဲညီမမသိပါဘူး။ဒါညီမအထင်ပါ။ညီမအထင်ပါ။ညီမလိုချင်တာပြောတာပါ။ဟုတ်။ကိုရန်ချစ်ရေးဆိုလို့ရှိရင်တော့တည်ငြိမ်ပါတယ်။တည်ငြိမ်ပါတယ်။တော့လုံးဝကတည်းကရှိဘူး။တည်ငြိမ်ပါတယ်။မတိုင်းမေဘူး။တည်ပါမှာစိုးလို့သူ့ကြိုက်နေရဆိုတော့တည်တော့မှာမတိုင်းမေဘူး။ရှိမှာပါ။ရှိမှာပါ။ဒါပေမဲ့တိုက်ပြောမှာပြတတ်ဘူးပေါ့နော်။เนี่ยညီမတို့ကလည်းတိုက်ပြီးတော့အမျိုးအဲကိုဘသူနဲ့ယူစားဖြစ်နေပါလေလို့ကိုပြောရင်ဟိုရိုက်မှာပေါ့အဲ့လိုလို့ရှိရောအများကြီးတော့ပြောရွေးပါအောင်နည်းနည်းအချင်းလောက်တော့ပြောပြပါရစေဟုတ်ဟုတ်နောက်ထပ် series မှာတော့ထပ်ရိုက်ဖို့ရှိပါတယ်အဲ့တော့အဲ့ကြလို့ရှိရင်ပြန်လည်ဆုံးလို့ကြပါမယ်ရှင့်ဟုတ်လက်ရှိရောဒါလေးလက်ရှိကကြတော့ဟာတည်င်းချွတ်နေပြီဆိုတော့တည်င်းချွတ်နဲ့ပတ်သက်တဲ့အမျိုးတစ်ခုတော့လုပ်ဖို့စီစဉ်ထားတာရှိပါတယ်ဟင် surprise လုပ်မှာပါတည်င်းချွတ်ကြတည်င်းချွတ်ကြ surprise လုပ်မှာပါ
တော့စောင့်ကြည့်ပေးပါလို့ပြောချင်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်။အာညီမတို့မောင်မောင်မင်းမင်းတို့ကျွန်တော် check in အားပေးလို့လည်းကျေးဇူးများကြီးတင်ပါတယ်။ဒီထက်ဒီထက်ပို့ပြီးတော့လည်း check in အားပေးပါလို့ပြောချင်ပါတယ်ရှင့်။